အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့2022ခုနှစ်တမာကျန်းစာနေ့ကိုအစွဲပြုပြီးတော့နှုတ်ကပတ်တော်ကြားနာခြင်းအစီအစဉ်ကိုဒီနေ့မှနားထောင်နေကြတာဖြစ်ပါတယ်ဒီနေ့မှတော့ခွန်အားပေးခြင်းနဲ့တရားဒေသနာရဲ့ခေါင်းစဉ်လေးကတော့ခွန်အားနဲ့ပြည့်စုံစေသောနှုတ်ကပတ်တမာကျန်းစာဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်အခြေပြုတဲ့ကျမ်းချက်ကတော့ရှင်ယောဟန်ဩရစာပထမဆုံးအခန်းကြီး1အပိုက်ငယ်14ခခွေးဖြစ်ပါတယ်ကျွန်တော်ဖတ်ပြပါရစေလူပြိုတို့သင်တို့သည်ခွန်အားနှင့်ပြည့်စုံ၍ဖျားသခင်နှုတ်ကပတ်တော်၌မှီဝဲစည်းကပ်သဖြင့်မာနကိုအောင်သောကြောင့်သင်တို့အားငါရေး၍ပေးလိုက်ခဲ့ပြီလူပြိုတို့သင်တို့သည်ခွန်အားနှင့်ပြည့်စုံ၍ဘုရားသခင်နှုတ်ကပတ်တော်၌မှီဝဲစည်းကပ်သဖြင့်မာနကိုအောင်သောကြောင့်သင်တို့ကိုငါရေး၍ပေးလိုက်ခဲ့ပြီ။ရှင်ယောဟန်ဩရစာပထမဆုံးခန်းကြီး2အပိုက်ငယ်14ခါခွေဖြစ်ပါတယ်။ဆိုဒီတစ်ပတ်မှာကျွန်တော်တို့ကတော့နှုတ်ကပတ်သမားကျမ်းစာတော့ဟာကျွန်တော်တို့အားလုံးအတွက်ဘယ်လိုများအဓိပ္ပာယ်ရှိပါလဲ။ကျွန်တော်တို့အတွက်ဘယ်လိုများခွန်အားကိုဖြစ်စေပါသလဲဆိုတာကိုဒီနေ့မှာကျွန်တော်အတူတူစဉ်းစားပြီးတော့ခွန်အားယူပြန်တော့ဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်အခြေပြုတဲ့ကျမ်းချက်ကနေပြီးတော့စပြီးတော့စဉ်းစားပါမယ်ရှင်ယောဟန်ဩရစာပထမဆုံးအခန်းကြီး1ကဆိုလို့ရှိရင်ယုံကြည်သူတွေခရစ်တော်နဲ့ဘယ်လိုမိသားအားဖွဲ့ရမလဲခရစ်တော်ကျွန်တော်တို့ကိုလှုပ်ဆီခြင်းတဲ့အရာတွေဟာဘယ်အရာတွေဖြစ်တယ်ဟလာလောကအရာမျက်စိမြင်ရတဲ့အရာတွေကြွယ်ဝချမ်းသာမှုတွေဂုဏ်ပက္ခသနတွေကိုအလေးနဲ့မထားဘဲနဲ့ယုံကြည်သူတွေဟာခရစ်တော်ဥထိပ်ပန်ဆင်စေခြင်းနဲ့မြင်စေခြင်းနဲ့တံမိုးထားစေခြင်းနဲ့အရာတွေကိုတံမိုးထားရမယ်ဆိုတဲ့အကြောင်းကိုဒီရှင်ယောဟန်ဩရစာပထမဆုံးအခန်းကြီး1တခန်းလုံးမှာတမန်တော်ကြီးရှင်ယောဟန်နေပြီးတော့တည်တည်ချာတုံတင်ဆုံးမထားပြီးတော့ရေးသားထားတယ်ဆိုတာကိုကျွန်တော်တို့တွေ့မြင်နိုင်ပါတယ်အဲ့ဒီလိုပဲဒီအခန်းကြီး1တခန်းလုံးထဲမှာအပိုက်ငယ်12 13 14ဆိုရင်ထူးကြပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကရှင်ယောဟန်ရဲ့6ကြောင်းကြပြလို့တော့မှကျွန်တော်တို့ဒီကျမ်းစာကိုလေ့လာတဲ့ပညာရှင်တွေကသတ်မှတ်ပါတယ်။ဒီရှင်ယောဟန်ခရစ်ယာန်ခန်းကြီးရှင်ယောဟန်ဩရစာပထမဆုံးခန်းကြီး2အပိုက်ငယ်12 13 14ဟာဆိုလို့ရှိရင်ရှင်ယောဟန်ရဲ့ကြပြလေးတစ်ပုဒ်ပါအဲ့ကြပြမှာစာသား6ကြောင်းပါတယ်ပေါ့နော်အဲအဲ့လိုမျိုးဟိုအတိအမှတ်ပြုခံတဲ့ကျမ်းပိုင်လေးဖြစ်ပါတယ်အဲ့တော့အဲ့ဒီမှာဒီနေ့ကျွန်တော်ပြောတာနောက်ဆုံးအပိုင်းเนาะအခန်းကြီး2အပိုင်းငယ်14ခါကိုနောက်ဆုံးအပိုင်းကိုကျွန်တော်ဒီနေ့အခြေပြုပြီးတော့အဝေငှမှာဖြစ်ပါတယ်အဲ့တော့ရှင်ယောဟန်ကချစ်သားတို့အဖတို့လူပြိုတို့သူငယ်တို့ဆိုပြီးအဲ့လိုမျိုးခေါင်းစဉ်တွေခွဲပြီးတဲ့ခါမှာကြပြလေးထဲမှာပြောရတာဖြစ်ပါဒီနေ့ကျွန်တော်ကတော့အပိုင်းငယ်14ခါကိုမှာဆိုတော့လူပြိုတို့ဆိုတဲ့ခေါင်းစဉ်အောက်မှာရှိပါတင်တို့ဒီခွန်အားနဲ့ပြေဆုံး၍ဘုရားသခင်နှုတ်ကပတ်တော်၌မှီဝဲစည်းကပ်သဖြင့်မာနကိုအောင်သောကြောင့်ဆိုတဲ့ကြမ်းကြက်လေးအပိုင်ငယ်14ခါခွေကိုကျွန်တော်အတူတူစဉ်းစားပြီးတော့ခွန်အားယူဖြစ်ပါအဲ့တော့ဒီကြမ်းစာကိုကျွန်တော်တို့ခွန်အားယူတဲ့ခါမှာလဲအပိုင်း3ပိုင်းခွဲပြီးတော့ခွန်အားယူမှာဖြစ်ပါအဲ့တော့ဒီ3ပိုင်းလည်းရိုးရိုးရှင်းရှင်းလေးပါပဲเนาะကျွန်တော်ပိုင်းထားတာတော့ပထမတစ်ပိုင်းတော့ခွန်အားနဲ့ပြေဆုံး၍ဒုတိယတစ်ပိုင်းကတော့နှုတ်ကပတ်တော်၌မှီဝဲစည်းကပ်သဖြင့်တတိယတစ်ပိုင်းကတော့မာနကိုအောင်သောကြောင့်ဆိုတဲ့အချက်၃ချက်ကိုအခြေပြုပြီးတော့ဒီနေ့ကျွန်တော်တို့ခွန်အားယူတော့မှာဖြစ်ပါတယ်။အဲ့တော့ဒီအချက်၃ချက်ကကျွန်တော်တို့ယုံကြည်သူခရိယန်တွေရဲ့ဘဝအတ္တမှာဘလောက်တောင်ဆက်ဆက်မှုရှိနေလဲ။ကျွန်တော်တို့ရဲ့အတ္တကိုဘယ်လိုမျိုးအထောက်အကူဖျားသခင်နဲ့ပို့ပြီးတော့နှီးစီဖို့ဖျားသခင်ရဲ့အလိုတော်တိုင်းပို့ပြီးလိုက်လျှောက်နိုင်ဖို့အထောက်အကူဖြစ်တယ်လဲဆိုတော့ဒီနေ့စဉ်းစားပြီးတော့ခွန်အားယူတော့ဖို့ရန်တော့ဖြစ်ပါတယ်။အဲ့တော့ဒီအချက်၃ချက်ကိုပြောတဲ့ခါမှာလည်းအစင်တိုင်းပဲလည်းမဟုတ်ဘူးနော်ခွန်အားနဲ့ပြည့်စုံ၍နှုတ်ကပတ်တော်၌မြေဝဲစည်းကပ်သဖြင့်မာနကိုအောင်သောကြောင့်တော့ဒီအချက်၃ချက်ကလည်းတစ်ဖွဲ့နဲ့တစ်ဖွဲ့တစ်ချက်နဲ့တစ်ချက်ကအကုန်ဆက်ဆံနေတာနော်အဲ့တော့ခွန်အားလည်းပြည့်စုံတယ်ဘာလို့ခွန်အားနဲ့ပြည့်စုံလဲသူကနှုတ်ကပတ်တော်၌မြေဝဲစည်းကပ်နှုတ်ကပတ်တော်၌မြေဝဲစည်းကပ်လို့လည်းသူကခွန်အားနဲ့ပြည့်စုံတယ်ဟလာအဲ့လိုမျိုးနှုတ်ကပတ်တော်၌မြေဝဲစည်းကပ်ပြီးတော့ခွန်အားနဲ့ပြည့်စုံတဲ့အတွက်ကြောင့်မို့လဲမာနကိုအောင်တယ်အဲ့တော့ဒီ၃ချက်ကမရှိမဖြစ်၃ချက်လဲဖြစ်တယ်ဆိုတဲ့သဘောတရားမျိုးတမန်တော်ရှင်ယောဟန်ကျွန်တော်တို့ဒီညမှာနားလဲသဘောပေါက်ဖို့ရန်အတွက်ခွန်အားပေးထားတယ်ဆိုတာကိုကျွန်တော်တို့
ိုခံစားမိနိုင်ပါတယ်ဒါကြောင့်မို့ဒီချက်၃ချက်ပေါ်မှာအခြေခံပြီးတော့ဓမ္မဟောင်းကျမ်းစာမှာရှိတဲ့အာလူနှစ်ယောက်ရဲ့အခြေအနေနဲ့ဓမ္မတိကာလမှာအသင်းတော်ကာလမှာလူတစ်ယောက်ရဲ့အခြေအနေကိုစဉ်းစားသွားဖို့ရန်အတွက်ပြင်ဆင်ထားပါပထမတစ်ယောက်ကတော့အာယောသက်အကြောင်းဖြစ်ပါတယ်ကဘာဦးကျမ်းထဲမှာပါတယ်ဟလာအာအာဗြဟံအိဇက်ယာကုပ်ရဲ့တာအငယ်လေးယောသက်အကြောင်းကျွန်တော်ဒီနေ့ခွန်အားယူသွားဖို့ရန်အတွက်ဖြစ်ပါတယ်အဲ့တော့ယောသက်ရဲ့ဘဝကိုတော့ကျွန်တော်အသေးစိတ်မပြောပြတော့ဘူးကျွန်တော်အားလုံးသိကြတဲ့အတိုင်းပဲဟလာအဖေရချစ်တယ်အိမ်မက်မက်တဲ့သူဖြစ်တယ်ဟလာအာသူ့ရဲ့ကောက်လိုင်းကိုကျန်တဲ့ကောက်လိုင်းတွေအကုန်လုံးကဥညွတ်ကြရတယ်ဆိုပြီးတော့အိမ်မက်ကိုမှတ်ပြီးတော့ပြောမိတဲ့အတွက်ညီကိုရဲ့ညုံညင်ခြင်းကိုခံရတယ်ဟလာကျွန်တော်သိတဲ့အတိုင်းပဲလားဒီရောင်းစားလိုက်တယ်အဂရုပီကိုစသဖြင့်ထောင်ထဲမှာနေရတယ်ဟလာအမားယွင်းနေဖြစ်ကြတယ်ဟလာနောက်ဆုံးအသက်တည်ခံနှီးမာမှာဘုရားသခင်သူ့ကိုကယ်နှုတ်တယ်အမြင့်ဆုံးချီးမြှောက်တယ်အဲ့တော့ယောသက်ရဲ့ဘောအသက်တာကိုကျွန်တော်ကအသေးစိတ်မပြောပေမဲ့ဒီအချက်၃ချက်ကိုတော့ကျွန်တော်ကရှင်ထိုးပြီးတော့စဉ်းစားစီခြင်းတယ်ဟလာခွန်အားနဲ့ပြည့်စုံတယ်နှုတ်ကပတ်တော်၌မျှဝဲစိတ်ကတ်တယ်မာနကိုအောင်တယ်အဲ့တော့ကျွန်တော်ရဲ့ဘဝတက်တာမှာအဲ့ဒီအချက်၃ချက်ကကျွန်တော်ရဲ့တောက်တိုင်အချက်၃ချက်ဖြစ်စီပါတယ်အဲ့တော့နှုတ်ကပတ်တော်နိုင်မြေဝဲစိတ်ကတဲ့အဲအကြောင်းလို့ကျွန်တော်ကခွန်အားနဲ့ပြည့်တယ်ခွန်အားနဲ့ပြည့်တဲ့အတွက်ကျွန်တော်ကမာနက်ကိုအောင်မြင်တယ်အဲအေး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 လိုမျိုးပတ်တမ်းမှုကျွန်တော်ကဒီနေ့စဉ်းစားပြီးတဲ့အခါမှာနှုတ်ကပတ်တော်ကကျွန်တော်ရဲ့ဘဝတက်တာမှာဘယ်လိုမျိုးခွန်အားဖြစ်စီတယ်လဲဆိုတာစဉ်းစားသွားပြန်တယ်အဲ့တော့ယောသက်ရဲ့အသက်တာမှာအဲ့ဒီအချက်၃ချက်ရှိလားကျွန်တော်တို့စဉ်းစားကြည့်အောင်နှုတ်ကပတ်တော်နိုင်မြေဝဲစိတ်ကပေါ်တီဖာရဲ့မိမလာပြီးတော့စီယုံနေဟေးငါတို့အစဉ်ပြေလို့နေရဟလာနင်းလဲအနေစားချောင်မဲဟလာအိုကေလားဟလာပစံလိုခြင်းပစံအခွင့်အရေးလိုခြင်းအခွင့်အရေးဒီအိမ်မှာဒါမဲ့ဂျောတက်ကနိုးလို့ပြောတယ်ဟလာအချိန်ချင်းတော့အချိန်ချင်းတစ်ချိန်နဲ့မဟုတ်ဘူးအချိန်ချင်းနောက်ဆုံးဒီအမျိုးသမီးရဲ့ဂျောတက်ကိုအပိုင်အိတ်ခမ်းထဲမှာဟလာပေါ်တိပါမရှိတဲ့အချိန်မှာအပိုင်ဖမ်းလာတော့မှအဲ့ဒီအချိန်လေးကနေဂျောတက်ကယုံထွက်ပြီးတော့ဟာဒုက္ခရောက်မယ်ဒုက္ခတွင်းတယ်ထောင်တကားပေါက်တယ်ပြေးဝင်တယ်လို့တော့ကျွန်တော်တို့ပြောလို့ရပါတယ်အဲ့ဒီအခန်းเนี่ยအဲ့တော့ထောင်တကားပေါက်တယ်တော့ပြေးမဝင်ဘူးအဲ့ဒီအခန်းเนี่ยမှာပဲအေးစစ်စစ်တက်တောင်းတတာနေလိုက်မယ်ဆိုရင်တော့ရောတဲ့ဘောကကြဆုံးပါအဲ့တော့အဲ့ဒီအခြေအနေကိုကြည့်တဲ့အခါမှာဒီအချက်၃ချက်ပဲနှုတ်ကပတ်တော်နဲ့မြေဝဲစိတ်ကတ်တယ်ခွန်အားနဲ့ပြည့်စုံတယ်မာနကိုအောင်အဲ့တော့မာနကိုအောင်ဖို့အတွက်ခွန်အားနဲ့ပြည့်စုံမှုလိုတယ်မာနက offer လုပ်တဲ့အရာတွေလောကကြီးထဲမှာကောင်းတာရှိဟလားလှုပ်လိုက်ကွာဒါကောင်းတယ်မတရားတာတရားတာစဉ်းစားမနေနဲ့လှုပ်လိုက်ပြီးရင်မင်းတို့မိသားစုအဆင်ပြေသွားမှာမင်းတို့မင်းလိုချင်တဲ့ကားဝယ်သွားလို့ရမှာမင်းလိုချင်တဲ့ငွေကြီးကြီးတွေပိုင်ဆိုင်မှုတွေအခွင့်အရေးတွေရသွားမှာလှုပ်လိုက်ကွာလို့လာလှုပ်တဲ့ဟာကိုကျွန်တော်ကအားရှိရှိငင်းနိုင်မှုတွေကျွန်တော်ကခွန်အားနဲ့ပြည့်စုံနေဖို့လိုတယ်မလှုပ်တာမလှုပ်တာဘုရားသခင်မကြိုက်ဘူးငါမလှုပ်အဲ့ဒီလိုပြည့်စုံမှုကျတော့ဘုရားဘမကျွန်တော်ကမျှဝဲစိတ်ကတ်ထားမယ်နှုတ်ကပတ်တော်၌မျှဝဲစိတ်ကတ်ထားမယ်ရောတက်ကငယ်ငယ်လေးတွေကဟလာအာဗြဟံ၊ဣဇက်၊ယာကုပ်ယာကုပ်တင် जा ပြတဲ့ဖရာသခင်ရဲ့အကြောင်းဟလာအာဗြဟံရဲ့အကြောင်းဣဇက်ရဲ့အကြောင်းဒီလူတွေဘလို့အသက်ရှင်ခဲ့တယ်ဆိုတော့ခြေရာကိုသူဟာသူ့ရဲ့လိုက်လျှောက်ခဲ့ဖို့ရန်အတွက်ငငယ်လေးရပြင်ဆင်ထားတဲ့လူဖြစ်တဲ့အကြောင်းလို့ဟလာသူဟာဒါကိုကြော်လွှားနိုင်ဖို့ရန်အတွက်နှုတ်ကပတ်တော်နိုင်မြှီဝဲစိတ်ကချင်းသောတ္တမရှိပါတယ်အဲ့တော့အဲ့ဒီအချက်နှစ်ချက်ပေါင်းလိုက်တဲ့အတွက်ကြောင့်မို့လို့ယောသက်ကိုလာပြီး offer လာလုပ်တဲ့မာနရဲ့စုံစမ်းတွေးဆောင်ခြင်းကိုအောင်မြင်ရတဲ့အခွင့်ဘုရားသခင်ပေးပါဒါတော့ယောသက်ရဲ့ပေါ်အပ်တာဒုတိယတစ်ခုကတော့ခွန်အားနဲ့ပြည့်စုံတယ်ဆိုတာအသက်အရွယ်အစားနဲ့မဆိုင်ဥပမာတန်ပါမယ်ဟလာအသက်အရွယ်အဲ့ဒါလုံးဝမဆိုင်ဘူးဒုတိယတစ်ယောက်ကတော့ဒါဝိဖြစ်ပါဒါဝိရဲ့အသက်တော်ကြည့်ရမယ်ဆိုရင်တော့ဣသေလလူမျိုးတွေနဲ့ဟလာရံပတ်ပြုတ်နေတဲ့ဟိုလူဘလူးကိုတိုက်ခိုက်ဖို့အတွက်ဟလာဒါဝိထက်တန်တဲ့လူတွေလောက်လွဲကောင်းကောင်းပို့မှတ်အောင်ဒါဝိထက်ပြစ်နိုင်တဲ့လူတွေဓာတ်ကိုဒါဝိထက်ကျွမ်းကျွမ်းကျင်ကျင်ကင်နိုင်တဲ့လူတွေရှိနေတဲ့ဓာတ်နဲ့ဟိုဒါဝိကခွန်အားနဲ့ပြည့်စုံပြီအဲ့ဒီလူကိုကျွန်တော်တိုက်မယ်လို့ပြောတယ်ဘာဖြစ်လို့လဲမင်းဘာလို့တိုက်မှာဟလာကျွန်တော်မှတက်တည်ရှိတယ်ဘာဖြစ်လို့လဲကျွန်တော်တိုးချောင်းနေတဲ့အချိန်မှာလာတဲ့ဝတ်ဝန်နေလာတဲ့တာရတလိဆန်တွေကိုကျွန်တော်ဟာဘုရားသခင်ရဲ့နာမနဲ့ဘုရားသခင်ရဲ့နာမကိုမထိမဲ့မင်ပြုလို့ရှိရင်ဘယ်သူမှမခံနိုင်ဘူးဒီနှုတ်ကပတ်တော်လို့ပြောတဲ့သူ့ရဲ့ဘိုးဘေးတွေကနေပြီးတော့ဟလာမျိုးရိုးစင်စားလိုက်တွန်တင်လာခဲ့တဲ့ဘ
ဖျားသခင်ရဲ့နှုတ်ကပတ်တော်ဟာဒါဝိမှာအမြင့်ဆွဲပြီးကြာနေတဲ့အခါကျတော့အဲ့ဒီနှုတ်ကပတ်တော်မှာမှီဝဲပြီးစီးကပ်ထားတဲ့အခါကျတော့ဒါဝိကခွန်အားဖြစ်သွားတယ်။အဲ့ဒီခွန်အားကျတော့မာနကိုအောင်ခြင်းဖြစ်သွား။ဟုတ်ပြီ။ဖျားသခင်တော်မစော်ခါနဲ့။အဲ့တော့ဒါဝိကဘာလို့သွားတိုက်တာလဲ။နံပါတ်1အဲ့ဒီအချိန်မှာဒါဝိကအသက်ကငယ်သေးတယ်ကြော်ကြားဖို့အတွက်လား။မဟုတ်ဘူး။ငွေကြီးကြီးအတွက်လား။မဟုတ်ဘူး။စံစာထဲမှာရှင်းရှင်းလင်းလင်းရေးထားတာကထာဝရဖျားကိုကျိမ့်ပါတယ်။ဒီလူကဘယ်လိုလူလဲတဲ့။တော့မဟုတ်ဘုရားသခင်နဲ့ပတ်သက်လို့အဲ့ဒီတော့သူတက်တည်ပြချင်တယ်ဘုရားသခင်ဟာဒီလိုဘုရားသခင်ဖြစ်တယ်ဆိုတာကိုသိစရာမယ်မာနကမအောင်စရာဘုရားသခင်ရဲ့ဘုံလိုတော့ထင်ရှားစရာအကြောင်းပဲဖြစ်စေရမယ်လို့ပြောတော့ဒါဝိရဲ့တက်တာရဲ့ဒီအဖြစ်ပြက်ကိုကျွန်တော်ချင်လို့ကြည့်မှာဒီအချက်၃ချက်ပဲအင်မတန်အခြေခံကြပြီးရိုးရှင်တယ်ဟလာခွန်အားနဲ့ပြည့်စုံတယ်ဘာလို့ပြည့်စုံလဲနှုတ်ကပတ်တော်နဲ့မျှဝဲစိတ်ကတ်တယ်အဲ့ဒါကြောင့်လို့ဘာဖြစ်လဲမာနကိုအောင်အဲ့တော့ဒါယောသက်ရဲ့အကြောင်းဒါဝိရဲ့အကြောင်းကျွန်တော်ဒီနေ့အခြေပြုပြောစဉ်းစားသွားတာဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဘယ်သူလဲဆိုတော့တမန်တော်ကြီးရှင်ယောဟန်ရဲ့တပည့်တစ်ယောက်ဖြစ်ပါတယ်။သူကတော့သမုနာအသင်းတော်ရဲ့တင်းအုပ်ကြီးဒါမှမဟုတ်ဘိရှော်ကြီးလို့ကျွန်တော်တို့အသင်းတော်တမိုင်းမှာအမှတ်တမ်းပြရတဲ့ပေါ်လီကပ်ဆိုတဲ့လူတစ်ယောက်ကျောင်းမှာဖြစ်ပါတယ်။သမုနာမြို့မှာအသင်းတော်ယုံကြည်သူတွေကိုဦးဆောင်နေတဲ့ဘိရှော်ကြီးပေါ်လီကပ်ဖြစ်ပါတယ်ဆိုတော့ရောမအင်ပါယာနဲ့ခရစ်ယာန်ယုံကြည်သူတွေနဲ့တိုက်ဆိုင်တဲ့ခါမှာခရစ်ယာန်ယုံကြည်သူတွေဟာရောမအင်ပါယာရဲ့ဒီ local authority ပေါ့နော်ဒေသန္တရအုပ်စိုးခြင်းကိုကျွန်တော်တို့ကသတိထားရှောင်ပြီးတော့အသက်ရှင်နေထိုင်ပါတယ်ဖျားရှုဖို့လဲတူတူဟုတ်ဝတ်ဟလာသူတို့နဲ့ထိတ်တိုက်မတွေ့ရဒါပေမဲ့နောက်ဆုံးမှာတော့ရောမအေဂရီရဲ့အမိန့်နဲ့ဒီပေါ်လီကပ်ကနောက်ဆုံးမှာအဖမ်းဆီးခံရပါတယ်အဲ့တော့ရောမအေဂရီရဲ့အမိန့်နဲ့ရောမစစ်ဘိုဟာပေါ်လီကပ်ကိုဖမ်းဆီးပြီးတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းကိုဟိုကြီးညာမောက်ခတ်ဖို့ရန်အတွက်ပြောပါအဲ့တော့သမုနရာမြို့မှာရှိနေတဲ့ဒီလူတွေအားလုံးကိုခေါ်လိုက်တယ်ခေါ်ပြီးတော့ပေါ်လီကပ်ကိုလည်းဖမ်းထားလိုက်တယ်ဖမ်းထားလိုက်ပြီးတဲ့အခါမှာကျတော့ကဲပေါ်လီကပ်မင်းဟာလူတွေရဲ့အားလုံးရဲ့ရှေ့မှာကျွန်တော်ကဘုရားသခင်မယုံပါလားမင်းကိုကယ်နိုင်လားမင်းကိုဘုရားသခင်ကပြောကယ်နိုင်လို့ရှင်အခုလာခဲ့မကယ်နိုင်ဆိုလို့ရှင်မင်းပြောလိုက်တော့ကျွန်တော်ဒီဘုရားသခင်ကိုမယုံကြည်တော့ပါဘူးလို့လူတွေအများကြီးရဲ့ရှေ့မှာဘုရားသခင်ကို confess လုပ်ခိုင်းတာဒီဖះအလကားပါဒီဖះကျွန်တော်မကယ်နိုင်ဒီဖះကိုကျွန်တော်မယုံကြည်မကိုးကွယ်နိုင်တော့ပါဘူးလို့အဲ့လိုမျိုးအဲပေါ်လီကက်ကိုဒီယောမအာနာပိုင်းနေရနေပြီးတော့ဖိအားပေးပါလေအဲ့တော့ပေါ်လီကက်ကအားလုံးစုံတဲ့အချိန်မှာလူတွေပရိသတ်တွေအကုန်လုံးအမှပရိသတ်ထဲမှာလည်းယုံကြည်သူခရိယန်တွေလားတူတူတတိပါနေတဲ့ခရိယန်မဟုတ်တဲ့သူတွေလည်းပါနေအဲ့တော့လူတွေအားလုံးကပေါ်လီကက်ကဒီသမုနရာမြို့လေးမှာသူဟာခရိယန်အသင်းတော်ရဲ့ခေါင်းဆောင်ဆိုတော့လူအန်ကတည်ပြီးသားဖြစ်တယ်အဲ့တော့ပေါ်လီကပ်နှုတ်ကနေဘာလာများထွက်လာမလဲဆိုတော့လူကြီးအကုန်စိတ်ဝင်စားနေစဉ်းစားပေါ်လီကပ်ကပြောတယ်ဘာပြောလဲဆိုတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်အသက်80ရှိပါပြီအသက်80အသက်ရှင်လာခဲ့တဲ့ကလေးဘဝတွေအစားဒီဖျားသခင်ကကျွန်တော်ပေါ်မှာမကောင်းတာတစ်ခုမှမဖြစ်စေခဲ့ပါဘူးဒါကြောင့်မလို့အခုချိန်တေးရမယ်ဆိုရင်လည်းကျွန်တော်တေးရမယ်လမ်းပဲရွှေ့ပါတယ်ဒီဖျားသခင်ကိုကြိမ်ဆဲဖို့ဒီဖျားသခင်ကိုညှင်းပယ်ဖို့တော့ကျွန်တော်မလုပ်နိုင်ပါဘူးမလီဒီယောမအာနာပိုင်းစစ်သားနဲ့စစ်ပူရအင်မတန်ဒေါသထွက်ပြီးတော့ပေါ်လီကပ်ကိုကဲအလားတော်မှဖျားသခင်ကိုမင်းချစ်နေမင်းဖျားသခင်မင်းကိုကွဲကားနေမယ်ဆိုလို့ရှင်ဘာလို့တော့တော့တစ်တုံးနေနဲ့မီးရှို့ပြီးတော့တန်ဂရင်းတစ်လုံးအဲ့မီးပူပေါ်မှာတင်းပြီးအဲ့ဒီဂရင်းအောက်ထဲမှာမီးရှို့ထားကဲအဲ့ဒီဂရင်းပေါ်မှာသွားပြီးတော့ပေါ်လီကပ်ကိုသွားပြီးတော့အိပ်ပါလို့ပြောတာနောက်ဆုံးပေါ်လီကပ်ကအဲ့ဒီဆုံးဖြတ်ချက်ကိုချပြီးတဲ့အခါမှာဟလာလူပရိသတ်တွေရဲ့အရှိမဘုရားသခင်တို့ကျွန်တော်မငင်းပယ်နိုင်ဘူးကျွန်တော်အဲ့ဂရင်ပေါ်မှာအိပ်ပါမယ်ဆိုတော့မီးရှို့ထားလို့တန်ကရဲရဲတောက်နေတဲ့ဂရင်ပေါ်ကိုပေါ်လီကပ်ကသွားတက်ပြီးတော့အိပ်ပြီးတော့သူဟာဟိုမီးနဲ့အရှို့အမြိုက်ခံပြီးတော့သူ့ရဲ့အသက်ကိုပိဆက်လာအဲ့တော့ပေါ်လီကပ်ကအဲ့မှာတည်ဝါတယ်အသက်80မှာသူတည်ဝါတယ်ဒါပေမဲ့အကျိုးမြတ်ကဘာလဲဆိုသမုနရမြို့မှာပေါ်လီကပ်ရဲ့ယုံကြည်ခြင်းဟာကြံခဲ့တဲ့ယုံကြည်သူတွေမှာခိုင်မြဲတဲ့ယုံကြည်ခြင်းမျိုးစေ့ကိုပေါ်လီကပ်ကချပေးလိုက်တာအဲ့ဒီခရိယန်တွေဟာအဲ့ဒီနေ့မှာပေါ်လီကပ်ကအားလုံးညှာတာပြီးတော့ဟုတ်ပါတယ်ကျွန်တော်ညင်းပါတယ်ကျွန်တော်ပြီးတော့မှကျွန်တော်လူတွေကျွန်တော်ကြည်ကြဲရှင်းပြလိုက်မယ်ဆိုရင်ယုံကြည်ခြင်းတွေအကုန်လုံးကျိုးပြက်သွားပြီးတော့လူတွေကစိတ်ပြက်သွားဒါပေမဲ့ပေါ်လီကပ်ကကျွန်တော်အသက်80ကျွန်တော်အသက်ကြီးနေပြီဘာဖြစ်လဲကျွန်တော်ဒီဖះတော့မငင်းနိုင်ဘူးဆိုပြီးတော့သူ့ရဲ့ဟိုမာနဲ့ရဲ့အစုံငန်းသွေးဆောင်ခြင်းကို
overcome ဖြစ်သွားအောင်မြင်သွားဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ကတော့ပေးဆက်လိုက်ရပါမယ်လေအဲ့ဒီစမုနရမြို့မှာရှိနေတဲ့ပေါ်လီကက်ရဲ့နောက်တော်လိုက်တွေပေါ်လီကက်တသက်လုံးတင်ခဲ့တယ်တင်ကြားခဲ့တယ်သူ့ရဲ့တပည့်တော်တွေဟာယုံကြည်ခြင်းပို့ပြီးတော့ခံရပြီးတော့စမုနရအသင်းတော်ဟာပို့ပြီးတော့တိုးတက်လာတယ်ဆိုတာကိုကျွန်တော်တို့ရဲ့အဲခရိယန်အသင်းတော်တမိုင်းမှာထင်ထင်ရှားရှားတွေ့မြင်ရတော့အချက်၃ချက်ပဲကျွန်တော်ကပြန်ပြီးတော့ကိုးကားပါမယ်ခေါင်းအနေပြည်စုံနဲ့နှုတ်ကပတ်တော်နိုင်ဟီဝဲစီကတ်တယ်မာနကူအောင်အဲ့ဒီအချက်၃ချက်ကဘဝအတ္တတာမှာအရေးကြီးတဲ့တမန်တော်ကြီးရှင်ယောဟန်ရဲ့တိုင်းတာမဲ့အချက်၃ချက်ဖြစ်တယ်ဆိုတာနားလဲဒါကြောင့်မလို့ကျွန်တော်ရဲ့ဘဝအတ္တတာမှာနှုတ်ကပတ်တော်နိုင်ဟီဝဲစီကတ်ခြင်းဟာကျွန်တော်တို့ကိုခွန်အားနဲ့ပြည့်စုံစေပြီးတော့မာနကူအောင်တဲ့အခွင့်ကိုပေးတယ်ဆိုတော့ဒီနေ့ကျွန်တော်တို့အနားလေသဘောပေါက်ပြီးတော့တမန်ကျမ်းစာနေ့မှာလဲနှုတ်ကပတ်တမန်ကျမ်းစာဟာကျွန်တော်တို့အတွက်မရှိမဖြစ်နှုတ်ကပတ်တမန်ကျမ်းစာဖြစ်ပါတယ်လို့ဝန်ခံပြီးတော့နှုတ်ကပတ်တော်ကိုဖတ်ရှုခြင်းနှုတ်ကပတ်တော်ကိုဆင်ခြင်းနှလုံးသွင်းခြင်းနှုတ်ကပတ်တော်အဖြစ်ခွန်အားယူခြင်းအမှုကိုကျွန်တော်တို့ကခက်ခဲနေတဲ့အချိန်ကာလဆင်းရဲနေတဲ့အချိန်ကာလကျွန်တော်တို့အားလျော့နေတဲ့အချိန်ကာလမှာပဲအမလျော့စိတ်မပြတ်ဖဲနဲ့နှုတ်ကပတ်တော်ကိုမြှိဝဲစိတ်ကပ်ပြီးတော့ခွန်အားနဲ့ပြည့်စုံ၍မာနကိုအောင်တော်သူများအဖြစ်အသက်ရှင်ကြပါစို့လို့တိုက်တွန်းခွန်အားပေးရင်းနဲ့ပဲဒီကနေ့ကျွန်တော်ရဲ့တရားဒေသနာကိုမိကုန်းချုပ်ပါရစေ။ကြားနာတော်သူအရောက်ချင်းစီတိုင်းပေါ်မှာဘုရားသခင်ကြွယ်ဝတဲ့ကောင်းချီးမင်္ဂလာရှိပါစေ။